သွားပြီးကလေးရေနော်မြန်မာဘက်ကပဲယူထားတယ်လို့ကိုမြန်မာတွေပဲအားပေးထားပါတယ်ဘောဘောရင်ချွတ်ကြည့်လေးတဲ့ပေါက်ကြရတယ်မမှန်ပါနဲ့လို့နော်ပေါက်ကြရတယ်မမှန်ပါနဲ့ဝိုက်ဒိုဘီယာနော်ကျွန်တော်ကဲကိုချင်းမင်းသူရဲ့ချင်းမင်းသူမျိုးချစ်သူဖဲရိုက်ပြီးတော့အားပေးနေပါတယ်ဒါမိုက်တယ်ရာနော်ဖဲဒီလည်းနိုင်ပါစေနော်ဘယ်လေးအလုတ်တစ်ဖက်နဲ့အားပေးနေတာတဲ့အာကျေးဇူးတင်နေညီလေးကြီးအိုးကဲမျိုးချစ်သူရဲ့အချုပ်အလုတ်လုံးမလားဆိုတော့စောင့်ကြည့်ရမယ်ဗျာနော်ကျွန်တော်တို့ပြန်လာရင်ကြီးသေးဝယ်လာပေးနော်တဲ့အားကြီးနဲ့ဘန်လင်းပါနဲ့ဝယ်လို့ရတယ်လို့ကြီးသေးရကျူပြီးသွားပြီမြင်ပါတော့ညမချုပ်ထိုင်းကိုနိုင်ရမယ်ဟုတ်ပါတယ်ဒေါ်ဒီဟာဒေါ်သားမှုကောင်းတယ်ဗျာနော်ကျွန်တော်တို့အမေနေပိုက်တန်းကပိုက်တန်းကိုကိုတရေကဘာလုံးမှလည်းချင်းကောက်ဖို့လားတဲ့ကိုတရေနောက်စီဘွားရှိတယ်လေနော်ကျွန်တော်တို့ညမကွာဟုတ်တယ်ဗျာနော်ထားပူလီယာအားပေးနေပါတယ်တဲ့ဟုတ်ကဲ့ပါကျေးဇူးပါနော်ဒီဟာကိုကဲကိုမြင့်ချစ်ဒီရဲ့ချုပ်ကတော့အလုံးလုံးမလားစောင့်ကြည့်ရမယ်စင်ထွက်သွားပြီဗျအိုဟိုးနည်းနည်းလေးပဲဗျနော်တစ်ဆယ်ရှိရရင်တလီယူပေးတဲ့အော်နေတော့ပေးမလားမေးကြည့်ပေးမယ်ခဏလေးဒီနားမှာထိုင်းဘက်ကယူတဲ့သူကသားလေးနဲတယ်နော်โอ้ซาเปปอกตัวไอ้เนี่ยโอเคอ่ำก็တော့จองตูละบาอ่ำก็แล้วเนาะชกอลุลุ้มเลยหอดเลยโอ้เนี่ยเนาะตายาม้องนี่เนี่ยอาเป้นี่บาเด้อโอเคบาญีเลยเนาะสมัยโกเรญีเนี่ยเอาคัดลงยาล่ะคัดลงยาบ่ญีเลชุบซวยงาเป้นี่ก็อัจจี้ตัวมาดิอำมาก็จะหลับดูบาเฮ้ยเสียงมึงละเซียบีม้องเนี่ยเนาะออนไลน์ก็นี่อาเป้นี่บาเด้อเนี่ยเมียนมาผีตากว่าเด้อโอเคเปียเจตุหมายติมาเนาะออนไลน์ก็นี่อาเป้นี่เนญีกูโหดาบีเปียเอ้ยดีฮะมาดิถ่าเด้อเฮ้ยว่าจะเสียมีได้เด้อครูใหญ่โอ้โหก็มาเลยเปียเนาะจอรุโอ้เอ้ยบาญีเลยเนาะอัมสตีไฟเนาะเจตุติมาเด้อมาเดฮาบีเปียแกกันฮาเลยเปียทายบักกะเท้สู่อยู่เด้โกยเท้อะเราไม่อยากอูเปียซะซะขึ้นมาเวทายอ่ะอ๋ออ่ํา2มัดตัดพี่รอเนาะจีจ้อดิขอลาเด้ยะไข่ก็นี่อาเป้นี่บาเด้ตาลีซั่วบาเนาะตาลีซั่วบาโกยยะไข่ก็นี่อาเป้นี่ตัวอธุเวเจตุติมาเด้อ่ําก็รอดูละบาชุบป้องมายามเหรอฮะเฮ็ดเด้ตัวชุบซะไปอะลุลงมาเวยามเด้ကဲမိမကိုချုပ်တဲ့အကွက်တွေနဲ့တဲ့ကစားလို့ရမလားတဲ့ရပါတယ်เนาะကျွန်တော်တို့ချုပ်ကွက်တွေနဲ့လုံမရမယ်ဗျ3 1 3လက်ဖြစ်သွားပြီကြာအမှတ်ကတော့ဟောဒီဟာမိထားတယ်မာတင်လိုက်ပြီကောင်းနေဗျာเนาะကုပွဲရမလွယ်ဘူးဒါပေမဲ့ဖိုက်တင်းပါမြန်မာဟုတ်ခဲ့ပါကျေးဇူးများတင်ပါတယ်ဗျာเนาะကျွန်တော်တို့ကတော့ကဲမလွယ်ပေမဲ့မြန်မာကမြန်မာပဲဗျာဟောင်းနေဘာမှမဖြစ်ပါဘူး
ရင်ချစ်သူကအဲ့ဒါအကုန်မဲလားဟုတ်ကဲ့ပါဒါတော့အကုန်ပါပဲเนาะကျော်တို့ဟောပါရအောင်ဟောဆိုးတယ်အကုန်ပါပဲโอ้ซาเปปอกเปียมีเปียเนาะจองรุโพลับบาอำมักก็เนาะจองรุดีบวยก็จองเมมาบักอะเนงเงนี่นี่ดาตุยอะไรเปียเนาะตะชิงอ่ะอ้าไม่ป่าวูเดอะหุเดะเกไปโตบีเปียหุเดะตะชิงอ่ะอ้าไม่อยากขึ้นนี่เนาะจองรุซาเปเนี่ยอลุลงมาไปยามเลยเปียဟုတ်တယ်လို့တိုင်းမကစာပေကပူကောင်းနေတယ်တော်ဒီဟာစီထောက်ရတယ်ဂျိုးသားမွေရလက်ပဲဗျကြော်ချနာတယ်ကောင်းနေဗျာနော်ဒီမျိုးချစ်သူနော်ဒါကျွန်တော်တို့ခေါင်းကွက်ကောင်းသွားတယ်ဗျကဲမနိုင်တော့ဘူးဒီပွဲကဟုတ်ကဲ့ပါကျွန်တော်တို့နော်ပွဲပြီးအောင်တော့အားပေးပြီးကြည့်ရမယ်ဗျဒီပွဲကတော့ကျွန်တော်တို့ဖယ်လေးကအားပေးနေပါလေကိုမျိုးချစ်သူပြောပေးပါဟုတ်ကဲ့ပါပြောပေးပါမယ်ဟိုးအရင်ကလည်းလူပြင်းကြီးအခုပြန်လူတဲ့လူပြန်ကြီးတဲ့စားပဲမမနိုင်ရဲ့ခိုင်းကိုခတ်မရဘူးဟုတ်တယ်ညီလေးရေနော်အခုကြေးကောင်းလားဟုတ်ကဲ့ဒီပွဲလေးကြေးရတော့ကောင်းပါလေကိုကြီးနော်ကျွန်တော်တို့အလဲတဲကြေးရတော့2000ပါဟုတ်ကဲ့ပါကိုအောင်မျိုးကြီးအလဲတဲကြေးက2000ပါဗျဒီကြေးတွေလည်းဆိုရင်အနည်းဆုံးဒီပွဲကလည်း3-5000လောက်ကတော့ရှိတယ်နော်ကျွန်တော်တို့ပါလေကြည့်ပါเอ้ยစင်ထွက်ပါဗျာမီးโอ้ဟောင်းပါလေညာเนาะကျွန်တော်အမတ်ကတော့ကျွန်တော်ဖိုးဝါမှာဟုတ်ကဲ့ပါဖြုတ်ချင်းထိုးလို့ပြောပေးပါမယ်เนาะဖိုက်တင်းမြန်မာတယ်ဟုတ်တယ်ဗျကျွန်တော်မြန်မာတယ်ပဲခါရာဘီမာနေထားတယ်ပန်းချင်ရောက်နေတယ်အိုင်ရောအိုင်ရောရှေ့ဖြုတ်ချင်းနေထိုးအိုင်ရောဖြုတ်ချင်းနေပါထိုးအိုင်ရောကြီးရှာထိုးရှာထိုးကဲကျွန်တော်ပြောပေးပြီနော်ကျွန်တော်ပြောပေးပြီပါခင်ဗျာအောင်ဆန်းနေဆော်ရေတိုက်ပြီးပြန်လွတ်တဲ့ကောင်လေးမင်္ဂလာပါလို့အားပေးနေပါတယ်ဗျာဒီဟာကိုယ်ကျေးဇူးပါနော်အားပေးမှုကိုအထူးပဲကျေးဇူးတင်ပါတယ်အမတ်ကတော့ကျွန်တော်တို့ဟိုမှာဖိုက်တိုးပြီဗျာနော်ကျွန်တော်တို့ကဲအမကတော့ကျွန်တော်တို့1-4ပါကဲကိုချင်းမင်းသူရွှေချစ်သူရယ်နော်စားပစ်ပါဘာကြီးပါလားကိုယ်ဗာကြီးကမြန်မာပြည်မှာပါခင်ဗျာနော်ဗာကြီးမပါဟောင်းနေဗျာဟိုဘက်ကတော့ဖန်ချင်းရယ်ကောင်းတယ်ဒီဘက်ကကိုချင်းရယ်ကောင်းပါတယ်ခင်ဗျာနော်ကျေးဇူးပါကိုပကင်ရင်တဲ့အေးပါညီလေးပဲလေးရင်နော်ဖန်ချင်းဆယ်ချင်းကအရှိမာတဲ့ကိုမင်းသားကြီးတို့ကိုကြီးတဲ့ဟုတ်တယ်ဗျာနော်ပေါ်မြွေဒူထားပြီဗျာနော်လို့ချစ်သူနေပြီဟောင်းနေဗျာအကိုရရမနာပါဘူးလေမနာပါဘူးကိုမင်းသားကြီးတို့နိုင်သွားပြီလားနိုင်သွားပါတယ်နော်နိုင်ကြတယ်တစ်ချက်တစ်ချက်ကိုကိုတရေတို့ရောလည်းပြန်သွားပြီလားမပြန်နေပါဘူးလေချင်းပွဲဆက်နေပါတယ်နော်ဘလို့တော့မဖြစ်သေးဘူးစိုးစောအနိုင်ရနော်ဟုတ်โอ้โหကောင်းတော့မှာလေညာဟုတ်တယ်လို့အသေးကွဲလူရှင်တော်ကြီးတကယ်ကန်အင်းဘာသာကျေးဇူးပါဘရိုရေးတဲ့ဟုတ်ကဲ့ပါကျွန်တော်လည်းကျေးဇူးတင်ပါတယ်နော်ကဲကျော်ကြီးကဆွဲတင်ထားတယ်ဟောကောင်းတယ်ဗျာနော်ကျော်ကောင်းတယ်ဗျာနော်ဟုတ်ရှင်းနေပို့
รู้တော့လေအာကြီးနဲ့ခဏကွင်းလဲရောက်တော့ဟုတ်ပါတယ်လို့14မရောက်လဲရင်မခုံနဲ့เนาะစိတ်တက်တဲ့ကစားပါဟုတ်ကဲ့ဟုတ်ပါတယ်ဗျဒါကတော့ကျွန်တော်တို့ point တိုင်းလဲမကိမ်းပါဘူးမှန်ပါတယ်เนาะကျွန်တော်တို့ချုပ်ထိုးပြီးအေးနောက်ပွဲကတော့ညီလေးရေအစားရေเนาะကဲဘေးကြီးတွေခေါ်နေပြီဗျကျော်တီဟာကတော့เนาะကျွန်တော်တို့ဘေးကြီးတွေယူကုန်ပြီဗျကျော်တီဟာကတော့ခိုင်းတွေကိုပြောပြပါတဲ့နောက်ပွဲကြီးကောင်းမယ်လို့ခိုးကြွေးလိုက်ပါအာကြီးနဲ့ဝိပကင်ဖန်ပါတဲ့โอเคပါနော်ညီလေးကွင်းကဘယ်မှာလဲဆိုတော့ပူထွက်ပူချမှာပါနော်36ကွင်းပါခပ်ပြန်ပြီလားဟေးလားဒီပေါ်ပါမကတော့ဟောကျော်တို့ကြီးကဘယ်လောက်လဲဘရိုးတဲ့အဲ4,000လောက်တော့ရှိမယ်နော်တဲခွင့်တဲကြီးကတော့2,000နဲ့ပါဒီကောင်ကမဖက်တယ်အနီနဲ့ကောင်ကိုထိုးပါလို့ပြောပေးပါဟုတ်ကဲ့ပါပြောပေးပါမယ်နော်ကဲပိုဒရီပါအမှတ်ကတော့တချုပ်သားပြီဗျအေးဒီပါဗျာဒီဖြစ်သွားပြီဗျာအဲ့ဒါပြောတာအနီဘက်ကိုပြုတ်ချင်းချရနိုင်ပြီဟုတ်တယ်လို့เนาะမှတ်ကတော့ဖိုးအောပါနောက်တစ်ထောင်လောက်တဲ့โอเคโอเคအကိုပြောပေးမယ်เนาะကန်ထားနေကိုယ်နောက်တစ်ထောင်ရှိပါတယ်တဲ့ဟုတ်ကဲ့ဒါလေးရပြီနော်နောက်တစ်ထောင်နောက်တစ်ထောင်ရပြီဒါလေးဒီကောင်ဟိုးအပိုက်ခါဘယ်လိုတော့လုံးစီကဗင်းအားလုံးပိုက်ခါအေးဘယ်လိုသားဒီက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 နော်နဲ့ဖိုင်းပွဲကတထောင်ယူမယ်လေကိုပကင်းနဲ့။အော်နေအောင်တော့ညီလေးတက်မေးပေးမယ်နော်။စောနာတထောင်ကမြန်မာဘက်ကယူတာဒီမှာဒီဘေးနာလူကပဲယူသွားတယ်။ចောင်းသားလေးကထိုင်းမှာမခတ်တော့ဘူးလား။အဲចောင်းသားလေးကတော့တော့စင်နေဘက်ဒီမှာခတ်နေတယ်ဗျာနော်ကျွန်တော်တို့မြို့ပေါ်ဘွဲကတော့ကျွန်တော်တို့မခတ်သေးပါဘူး။ကဲကျွန်တော်အမှတ်ကတော့ဘယ်လောက်ရှိသွားတယ်လဲမသိဘူး။စစ်ဘယ်လောက်စစ်ဖို့လားဟုတ်ပါအမကစစ်ဖိုးဗျာနော်ကျွန်တော်တို့ကဲစာပိတ်ဒီစကားပြောမယ်ပွဲပါအိုးဟိုးအမက7ဖိုးဖြစ်သွားပြီဗျာနော်စာပင်ကိုလစ်ဘက်ထိုးတော့ကိုစာပင်ကိုလစ်ဘက်လို့လစ်ဘက်တင်နေရအချိန်ကြီးဗျာတော့မရှိဘူးကောင်းရပါတယ်။ချိန်ဝင်ကြပါအောင်။ဘာလဲ။ဘောလုံးနိုင်ကွာပြ။ဘောလုံးရလို့လေ။ဝေး။ဘောကောင်းလို့ရတယ်။ဘောလုံးနိုင်ကွာ။ဘောကောင်းလည်းနိုင်ကွာ။ဒါငယ်။ဘောကောင်းလည်းဆိုရတာဆိုရင်တော့ကြည့်ရမယ်ဗျနော်။ဝေးရတော့လောနေတယ်တဲ့။ဟုတ်တယ်ကိုကြီးနော်။နည်းနည်းလောနေတယ်ဗျ။ကဲဟိုကတော့ရှမ်းကောင်လေးတွေလည်းခုမှငငယ်လေးတွေပဲရှိသေးတယ်ဗျာ။ဟောကျွန်တော်တို့ဘိုးဘီပိုက်တိုးတယ်ဗျာနော်ကျွန်တော်တို့ခြေဘလောက်ပေါက်လဲဆိုတော့ကျွန်တော်တို့တဲချင်းကတော့ကျွန်တော်တို့20နှစ်ပါ2,000 ပါဒါပေမဲ့ကျွန်တော်ဘေးကြီးနေလဲဆို5,000 6,000လောက်ဖြစ်သွားတယ်ဗျာ
ြည့်စုံနဲ့ခိုင်းစားပစ်ကိုမထိန်းနိုင်ဘူးတော့ဟုတ်ကဲ့ပါသူရေမပူသေးလို့လားတော့မသိဘူးเนาะကျွန်တော်စောင့်ကြည့်ရမယ်ဗျာကဲကိုမျိုးချစ်သူရဲ့ချုပ်အလုတ်လောက်လာကြည့်ရမယ်မတက်ပြီเนาะကျွန်တော်ဖိုက်ဆဲမင်းပါဗျာเนาะကျွန်တော်ကဲအမကတော့စားပစ်ကစကားပြောပါမယ်ဗျာကျွန်တော်ကိုမျိုးချစ်သူလည်းဟာခွက်ကိုတိသွားပြီเนาะကျွန်တော်တို့ကဲခိုင်းပေါ်စီကတော့ပြောနေပြီဗျာကျွန်တော်သူတပည့်တွေဒီဘက်ကိုထိုးရင်တော့ဟုတ်တယ်ဗျာတော့နိုင်ပါဗျာအနီဘက်ကိုထိုးရင်တော့အနီနဲ့အနက်နဲ့ဆက်ချားဘက်ကိုထိုးရင်တော့ဖိုက်ဆေးဘက်မှာထထိုးပြန်ပြီစင်ထွက်နေတယ်ဗျာရိုက်ထားတယ်ဟိုအဲ့ထိုင်းစမကဆရာကြီးပဲတဲ့ဟုတ်လားဟုတ်ပါဘူးဟင်ဘယ်လိုလဲကိုမင်းသားကြီးဘွယ်7330တဲ့မြန်မာနိုင်ငံနဲ့မှန်နေတော့တဲ့ဟုတ်ကဲ့ပါကျွန်တော်မနက်ဖြန်ကျရင်စစ်ပြီးတာနဲ့တော့ကျွန်တော်မှန်တဲ့3ယောက်ကိုလွှဲပေးပါမယ်ဟိုးထားပြန်ပြီကျော်ဒီဟာစူးစားထားတဲ့အိုးယ်ကျော်ဒီဟာဖိုက်တင်ဟုတ်ပါတယ်ဗျာနော်ကျော်ဒီဟာဖိုက်တင်ပါဟုတ်ပါပါ7330နဲ့နိုင်မလို့ပြနေခုတာပေးမှန်ရမယ်အမှန်မရဘူးဒါပဲမရတော့ဘူးကိုရေနော်ကြည့်ရစတဲ့အမကကွာဝိုင်းမလို့မရတော့ပါဘူးဗျရတာလေအမပဲယူမယ်ဆိုတော့လို့အိုင်းမကဟမ်ညာဟုတ်ကဲ့အနီးရဲ့ဆိုတော့အခုကတပေါင်းပွဲမဲ့အနီးညာလိုင်းကိုထိုးရမှာတဲ့ဟုတ်ကဲ့ခိုင်းမဲ့လေသူကပုံတော့နေအခုကတပေါင်းပွဲခိုင်းမဲ့ဖြစ်နေတော့ဘယ်လောက်ရလိုက်လဲအကူအကူကမဆော့ပါဘူးညီလေးရေးဖေးကြည့်ရနော်ဒီတိုင်းတိုင်းတိုင်မဲလောက်တာပါလို့ကောင်းနေဗျာနော်ကိုမျိုးချစ်သူအော်အော်နဲ့မလွယ်ပါဘူးဟုတ်ကဲ့ဗျာအကျိုးစားနေပါလေနော်အဲ့ဒီတော့ကိုမျိုးတော့ရလာဟာအဲ့နဲ့အပေါ်ကပြန်ဟာကြီးနဲ့ပြန်မဘိုးကြီးရဲ့နေရဘိုးကြီးရဲ့နေရဘိုးကြီးရဲ့ဒီမှာပြပြရဲ့အဲ့ဒီပိုပြေကျော်တက်ရဆော့မယ်အားသေးရပါသေးဒီသူတို့ဆက်ဟာအဲ့နှစ်သုံးတော့ပြေးမယ်လို့ဟုတ်ကဲ့ဒါမျိုးလည်းဆက်ပါဟုတ်ကဲ့တရားဆက်တရားချစ်ကိုတက်လာမှအေးနေဆော့မယ်ဘာသာဆက်ကျော်ဒီဟာတို့ဘက်ကညီးပြမပါဘူးလားဟုတ်ကဲ့မပါဘူးရသူညီးပြတော့ဘယ်မှာမူးနေလဲမသိဘူးတေးရတယ်ချီကွင်းတင်းနဲ့အိမ်နဲ့ဆောင်ချီကွင်းတင်းအိမ်ကြီးရရလားမသားဖွင့်ပေးတာတော့မရတဲ့ဟာအိမ်ကြီးကိုလေဝါတာပေါ့ကောင်းနေဗျာအမိထားသေးတဲ့ထားတော်မှအိုးကြီးကဲကျွန်တော်တို့ခုထိမအိပ်ဘူးတဲ့အမင်္ဂလာပါကိုပြရတယ်အမင်္ဂလာပါနော်ခုထိမအိပ်ဘူးပွဲတွေကောင်းတယ်ညီလေးရဲ့နော်မအိပ်တာနဲ့တန်အောင်ပဲပွဲကောင်းတွေလွှင့်ပေးထားပါတယ်လို့ဖယ်လေးရဲ့ဖန်နေရမယ်သူလေတယ်နားမှာပဲနေရည်ဒီကြပေါ့ရှုံးမယ်တဲ့လောင်းကြည့်ရင်မင်းသားကြီးပွဲပဲလောင်းကြတဲ့ဟုတ်ကဲ့ပါဘောင်းနေပြန်နော်တရေတို့ပဲဖြစ်လာဆိုတော့လမ်းမေးရမယ်ပြခုနကကိုတရေလိုက်ဆက်ထားတယ်နော်ကိုပြည့်နဲ့ပွဲကဖြစ်ပြီးမှပြတ်သွားတာဗျာနော်ကိုတရေရဲ့ဖိုးပြည့်ရဲ့တရေနဲ့ဖြစ်တာစင်မအားနှစ်သုံးတပွဲနှစ်နှစ်တပွဲဟိုမှာနော်ဒါဖြစ်ပြီးမှအခုကတော့ကိုပြင်းနဲ့မေးမတွဲပါဘူးတဲ့ဆိုပြတ်သွားတာပါထပ်ပြီးတော့ဟောလုပ်နေပါတယ်เนาะကျွန်တော်တို့ဒီမျိုးချစ်သူခြားတာပြီးကြော်ဒီယာမနေတာပြီးဟောင်းနေဗျာเนาะအနီကောင်ကညာမတန်ဘူးတော့လေဟုတ်တယ်သူကဘယ်တန်လေးသူ့ရဲ့ညာဘက်ခွေးတွေကိုထိုးနိုင်တော့ရတယ်လို့ငယ်ဘူးဟုတ်တယ်ဗျာเนาะတငယ်ချင်းနှစ်ယောက်အတွဲကအခုမှပြန်ဆုံတာဆိုတော့နည်းနည်းတော့လစ်နေတယ်ဗျာပြောင်းနေတယ်ဟောထွေနီလည်းကောင်းကောင်းမလုပ်ရအနေရချင်းလည်းမတူဆိုတော့အနေငယ်များတော့ဒါလွဲချော်မှုရှိနေတာတွေ့ရပါတယ်ကဲထချုပ်ထားပြီဘယ်နဲ့မထိန်းထားမှတင်ထားတယ်ကဲခေါင်းနဲ့ပဲတတ်သွားတယ်ဗျပန်းပေါ်မှာတင်ထားတဲ့လုံအောင်เนาะကျွန်တော်တို့ကဲမပိုင်းကြီးသွားချုပ်မှာချုပ်မှာကဲတော့ဘယ်လေးစားပစ်ထိုးပြီဗျအာပိုက်ကျိုးသွားပါလေ
တညလုံးလွှင့်ဖို့လားကိုတဲ့တညလုံးတော့မလွှင့်တော့ဘူးညီလေးရေနော်ကိုတရဲတို့ဘွဲရှိတယ်ဆိုရင်တော့စောင့်ပြီးတော့လွှင့်မယ်လေကိုတရဲတို့ဘွဲတွေကမဖြစ်ဘူးစင်တော့ဒီဘွဲပြင်ပြန်တော့မှာပါတို့ညာနဲ့တင်ပြန်ပြီဟိုဟိုကန်ချက်ကလန်ထွက်နေတယ်ဗျာနော်ကျွန်တော်တို့ကောင်းပါပြီလေဗျာနော်ငငယ်ရွယ်လေးတွေနဲ့ထိုင်းစားပိတ်ကိုရဲ့ရှင်းနေတဲ့ဒူဖန်းနဲ့စမတ်ကိုတစ်ချက်ထိပေးတဲ့စမတ်ကင်တတ်ပါလို့ပြောပြီးဟိုးတဲ့ကိုရလခတ်လို့ကိုရလခတ်ဟုတ်ကဲ့ပါပြောပြီးပါမယ်နော်ကျွန်တော်ဟောလာပြန်ပြောလာကိုရလခတ်လို့ပါနဲ့လို့ပရိသတ်တွေကိုအဲ့လိုအစိတ်မခတ်ပါနဲ့ဘေးနားနေနော်ကောင်းလိုက်တော့ဂုံနဲ့ပဲဆယ်ထားတယ်ဗျာကျော်ဒီဟာတော့နော်ဟိုးကဲလက်ကိုပါအမှတ်ကလက်ဖိုက်ပါအမှတ်ကခေါချိုးဖြစ်သွားပြီနော်လက်ဖိုက်ပါချင်းမြတ်လို့ရေနော်အမှတ်ကလက်ဖိုက်ပါစပစ်မရဘူးတဲ့မြန်မာတွေဟုတ်တယ်မထင်ဘူးဗျာနော်ကျွန်တော်ချုပ်နဲ့ကျွန်တော်တို့လည်းအလုံးလုံးပဲထင်ထားတာဗျာမအားလို့တဲ့ဘေးကညီလေးညီလေးရေတဲ့ဟုတ်ကဲ့ပါတဲ့ပြောပြလိုက်ပါမယ်နော်ထိုင်းနိုင်ငံလားတဲ့မြန်မာနိုင်ငံလားထိုင်းနိုင်ငံမှာခတ်နေတာပါ။အောင်းနေဗျာနော်ဘောဒီရေကိုရင်စီဖြိုးဘောဒီရေတို့ကိုရင်စီဖြိုးရေတို့မစဲပါနဲ့ခြေလူပြုပြီးတော့ဘောဒီရေစိတ်လျှော့ပါကဲစာပြထိုးထားပြီဗျာမာနေလိုက်ပြီโอ้โหกันจักก็เลยลั่นถั่วนี่เลยเปียเนาะจนเราตีแฟ่แฟ่ออกไปแล้วโกมินทาจิรุป่วยเนี่ยป่วยเตียมาเลยหุบเด้เปียเนาะมันไม่จ่อเนี่ยผัดไปโอเคผัดไปดิโกยะไม่ก้าวรู้บาเนาะจาไว้กินนีลาเว้ยเนี่ยเบยก็เลยเบยก็เลยกูเด้ใส่ชั่วบาดีอ่ะปอกทัวเปลี่ยนพี่จ้าซาปิกอ่ะเนาะจนเรา11 5ผิดทัวพี่จ้าดีป่วยก็เราเมียมาดิอำอแผ็ดจีเนี่ยด่าเน่นี่ด่าตุ่ยอ่ะบาดิเนาะจอดีฮาเน่เนาะแหละบลูมาเนี่ยอเซมไม่ปีกูบลูยีเด้หอดเลยพี่เนาะลิดเน่ลิดเตียวหลอกปองได้ยังปูก้องเลยบลูบาเน่บอซีเยใส่ชั่วบาใส่ชั่วบาเนาะแกไปโตทัวพี่จ้าจอดีฮาชาตุ่ยได้ปะสันเนี่ยซาโลก่อนวายล่ะအားကြီးနေလို့ကဲကိုမျိုးချစ်သူစားပိတ်ချုပ်ထိုးတော့မယ်ဗျာအမှန်ကတော့လက်အလဲပန်းမှာအဲဖိုက်လဲပန်းမှာ sorry ပါနော်ကမီးဟိုဟိုသွားပါပြီလူဆက်မှားသွားပြီဟုတ်တယ်လို့ချင်းပွဲအဆက်မှားသွားပြီဒီပွဲရတော့ကျွန်တော်တို့အရန်ကိုကွာဟတော့တာတွေ့ရပါတယ်မာတင်လိုက်ပြီဗျ။ကောင်းပါလေဗျာ။နော်ကျွန်တော်တို့။ဟုတ်ပါပြီ။ကြားရလို့နေလား။ကိုနေခိုင်းကတအားတာလုံးနေတယ်ဟုတ်တယ်လို့။ချုပ်ထိုးထားပြီဗျ။မာတင်လိုက်ပြီ။အိုဟို။အမှတ်ကတော့11ဖိုက်ပါ။ဟုတ်တယ်ဗျာနော်အမှတ်ပြက်သွားတယ်ဗျာနော်ဒီနင်းရခါပြီခေါမခပ်ဒီချိန်မှာတော့နိုင်စာပစ်ထိုးပြီးကြပြန်မိထားတယ်ဗျာမတင်လိုက်တာကြံတယ်ဗျာအိုးတော်သေးတာဗောလို့နော်ကျွန်တော်တို့ခိုးတင်လိုက်တဲ့လုံဟုတ်တယ်ကိုကြီးစာပေကတော့ဟိုပြောင်းဒီပြောင်းပြောင်းထိုးမှရမယ်ခုကတနည်းအားဖြင့်ပဲထိုးရင်じゃမပေါက်ဘူးじゃနောက်ပိုင်းရအိုးဟိုးဟုတ်တယ်ပြအခုပွဲမှာနည်းနည်းရောလဲအခုလာဟုတ်တယ်ပြအခုပါနည်းနည်းရောမိသားကြီးနဲ့ကောင်းကောင်းနဲ့ညောက်ခွန်သားရရเออเมื่อชิดูปอกทาเลยเปียก้องเลยเปียเนาะจรเลยตัดเด็ดๆเนาะงานนี้อ่ะเสือดูอยู่แล้วตัดให้ตัดแล้วมันไอ้ชัดเอาต่อก็ร้องมาเยอะมากแต่ไม่เอาก็ไม่กล้าไปด้วยเหี้ย
မနဲ့မုံမိုးပေးမှလားဗောဒီဘဏ္ဍတောင်းနိုင်ထားတာမအမလီမလောက်ပါနဲ့ဗျာမနိုင်ရပါဘူးလို့လောင်းကစားကြအဲ့လိုတွေးမရဲလို့ပါကဲကျွန်တော်အမတ်တက်ပြီဗျာစစ်အလဲမမှာနော်ကျွန်တော်အားကိုမရှိတော့ဘူးတဲ့ကြည်ရတာဟုတ်တယ်ဗျာနော်ကျွန်တော်တို့ကြည်ရတာအားနည်းနည်းကျွန်တော်လည်းကြင်ညာအားနည်းနည်းပြက်သွားတယ်လေအမတ်ကတားပြက်သွားတယ်ဆိုတော့စစ်အလဲဘာမှာဒီကခပြတ်ဖို့ပဲရှိတယ်အမှန်ပါဗျာကတော့စစ်အလဲဘာမှာเนาะကျွန်တော်ကတော့ပြတ်ကစောရောပြန်တောင်းလိုက်ပြန်ပါပြီလို့ဘောစီမလောက်နဲ့ဒီပွဲမှာပြန်ပါသွားပြီအိုဟိုဘဝနဲ့ပဲဖတ်သွားတွေ့ရတယ်ဟုတ်တယ်ခုလိုပြောင်းထိုးနေရမှာဟိုဘက်ထိုးလိုက်ဒီဘက်ထိုးလိုက်အဲ့လိုအလစ်အငိုက်ကိုလေးရှာထိုးရမှာစားပေးပေါင်းမရမှာဟုတ်တယ်ဗျာကျော်တီဟာကိုချင်းမခတ်ခိုင်းပါနဲ့တော့ဝါသနာဆိုတော့လေကိုကြီးရေမလွယ်ဘူးလေဟိုးကောင်းလုံးပါလေဗျာအဲ့ဒါကြီးကတော့လူတွေဝင်သွားတဲ့ချင်းတော်ဆွဲပုတ်သွားတာဗျာအဲ့လုံးကတော့ကောင်းလုံးပါလေဘောဒီတော်နဲ့អော်ရတာលីပြော့သွားပြီဟုတ်တယ်လို့စိတ်ထဲမှာဘယ်လိုပြောမလဲအမတ်ကရှင်မနေတဲ့ခါကျတော့អော်ရတာနည်းနည်းပြီးမရှိတော့ဖြစ်သွားတယ်အဲ့လိုဖြစ်သွားလို့ချုပ်ထိုးထားတယ်ဗျာမာနေလိုက်ပြီโอ้โหတော့တော့ထိုင်းလူငယ်လေးကန်ချက်ကလည်းတကယ်ဟုတ်เนาะကြောက်ရွံ့ကောင်းတယ်ဗျဒီထိုင်းနဲ့ကိုဘကင်းနဲ့ကိုစောထိုင်းနဲ့ညာဘာလဲသူတို့ကြေးထွက်เสียလားသူတို့စောလားအချိုကြီးကြီးလောက်စောမှာပေါ့ချီကောင်းချီကောင်းလေကောင်းတယ်ဗျာเนาะလေဝဲတော့မလာပါဘူးဗျာเนาะကျွန်တော်တို့ဟိုမြန်မာကလည်းကောင်းပါတယ်စားပင်းမပေါက်တာပဲရှိတာဟုတ်တယ်ဗျာเนาะကျောင်းရွှေမြန်မာတွေလည်းကောင်းပါတယ်เนาะစားပင်းကလေးကအနေငယ်မပေါက်ဘူးဖြစ်နေလို့ပါချုပ်ထိုးလိုက်ပြီဗျာပေါက်ကဲကျောင်းတို့အားတော့ကောင်းတယ်လေလေတော့ကောင်းကောင်းနေအကောင်ကြီးကြည့်နေပါတယ်ဟုတ်ကဲ့ပါကိုသေးတုံကြီးတို့နော်ဗန်လင်ကွင်းကိုလည်းတစ်ခေါက်တစ်ခါတော့လာခဲ့ပါဦးလို့ကိုသေးတုံဝမ်းဝမ်းဆော့ကြင်ကြလို့တဲ့တော်ဒီဟာမိထားတယ်မတင်ထားပြီကိုမျိုးချစ်သူဩမာလေဗျာနော်ကျော်တို့ကန်ချက်ကလက်လန်နေဟုတ်တယ်ဗျာမအိပ်သေးပါဘူးတဲ့မအိပ်သေးနဲ့ဩတို့နော်ကိုကျော်ဒီဟာကျော်ဒီဟာတို့အားပေးလိုက်ပါဦးလို့နော်ကိုကျော်ဒီဟာတို့ကိုမျိုးချစ်သူတို့ပူထားပြီးတော့ချုပ်ရတော့ပတ်ထားတယ်မိသွားပြီကိုမင်းချစ်သူပြန်မိထားသေးတယ်ဗျပြန်မိထားသေးတယ်မာတင်လိုက်ပြီအိုးကောင်းလို့ပါတယ်ဗျဘွားနဲ့ပုတ်ဖို့ချိန်ပြီးမှနော်ပုတ်လို့မရတော့ခေါင်းနဲ့တိုက်သွားတာဒါတွေကသဘာတွေဝါတွေတော်တော်လိုတယ်ဗျနော်ချိတ်ပေးပါတဲ့စပင်းမပေါက်တလူတဲ့ဖန်ချင်းတက်ချင်းလဲကွာတယ်လေဟုတ်တယ်ဗျာဒီဘွဲကတော်တော်လေးကွာသွားတယ်နော်ဘွဲဆက်တာမလို့စေချင်ဘူးတဲ့မတွေ့ဘူးရင်ဘေးကြီးထိန်းစောရမှာဟုတ်တယ်ဗျာစားစားချင်းမှာပဲဘေးကြီးတွေကတအားဖောက်သွားတယ်လေအမှတ်ကတော့ရှိပါလေနော်စစ်လေကွာ7 7အမှတ်ကတော့ကျွန်တော် 7 11မှာအရှင်းစောမရှိဘူးတဲ့ဘဲရှိတယ်ပြောပြထပ်ပေါက်ပြပြီညအိမ်ဝမ်းမှာနော်ကျွန်တော်တို့ကဲအိမ်ဝမ်းမှာချိတ်လွှမ်းနေလို့မရတော့ဘူးဗျာကျောင်းမြမာလေးအလုံးလောက်လာပါပြီနော်တရေတဲပွဲရှိလားကိုတဲ့မရှိဘူးပြဆက်ပွဲပါနော်သုံးသုံးချိတ်ပေးပါတဲ့ခွေးရဲ့သိန်းတော်ရဲ့ကျွန်တော်ရဲ့ဟုတ်ကဲ့ပါချိတ်ပေးပါမယ်နော်မြမာပဲနိုင်သိချင်းနေဗျာတဲ့ကျွန်တော်လည်းအဲ့လိုပါပဲနော်ကဲအမကတော့ကျွန်တော်အိမ်ဝမ်းဖြစ်သွားပြီဗျာဖြေးဖြေးနဲ့နော်ဒါထိုင်းနေဘက်ကအထင်သေးပေါင်းနဲ့ပေါ့တဲ့ပေါ့တဲ့ပေါ့လာတဲ့အချိန်နဲ့ကျွန်တော်မြမာဘက်ကတွန်းတွန်းတိုက်တိုက်ကစားတာနဲ့တော့အမတ်တာတူလာရင်တော့အရင်ခုံစရာတင်ပေါ်လာဖြစ်မှာဖြစ်ပါတယ်ဆက်ချုပ်ထားပြန်ပြီဗျဟိုဟိုချုပ်ကြည့်တဲ့အမတ်ကတော့ကျွန်တော်တို့အလဲပန်းအိပ်ပါဒုံဒုံဒုံနဲ့ဟုတ်ကဲ့ပါเนาะကျွန်တော်တို့ကဲစာပစ်ခိုင်းစာပစ်ထိုးပြီဗျဟိုလိုက်ပြီးပိုက်တိုးပြီဗျเนาะကျွန်တော်တို့အဖြေးပြင်းတဲ့ထိုင်းတွေဘက်ကလည်းနော်ကစားအားကြာလာတာကိုတွေ့ရတယ်ဗျ။ဘာဂျီရိုနဲ့တုန်းကကူးခတ်နေတဲ့ထိုင်းနိုင်ငံကဘာမှမဟုတ်သေးဘူးတဲ့။ဟုတ်တယ်ဗျထိုင်းနိုင်ငံကချင်းခတ်ကအတက်မင်းပြောရမှာနော်။
မိသွားပြီโอ้မကွာတော့ဘူးဟုတ်တယ်ဗျာเนาะ11 8ပါစော်ရင်ခွေနေကကြည်နေတယ်ဟာအားကြီးနေဗျာเนาะကျွန်တော်တို့အရင်အားငယ်ရပါတယ်လို့ fighting မြန်မာတဲ့ဝိဖယ်လေးကြီးเนาะကိုဘကိုအမှတ်ပေးနေတာဟုတ်တယ်ဗျာเนาะကိုယ်ဆက်တာများတယ်ကိုကြီးတဲ့စောစောကလာမပြောဘူးလို့ကိုတဲတုံတော့လည်းကျွန်တော်လောင်းပြီးမှလာပြောရတယ်လို့ဒီမှာချစ်ဆန်းမောင်တို့အဲ့မှာပေးရတော့မယ်ရှုံကြီးတွေညမိွားပြန်ပြီကြာโอ้โหအနီကောင်ကြလာပြီတဲ့အနီကောင်ဆယ်သွားတယ်ဗျာဒီတလုံးကနော်ကျွန်တော်ကဘယ်လိုလဲပေါ်သွားကြီးအနီကောင်ကြွားတာမဟုတ်ဘူးကိုကြီးဒီလုံးကအနီကောင်စားသွားတာအနီကောင်ဆက်စားသွားတာမြားများတော့လှုပ်နော်ဟုတ်ချက်တော့ရတယ်ဟုတ်ကြိုက်ဘူးဗျာဘုံမြချစ်သူဗျာမိသွားဗျာမိโอ้ยအိုင်နဲโอเคပွဲရတော့ပြီးသွားပါခင်ဗျာကျွန်တော်စီရင်ခံနေတွဲမှာပဲနော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ကျွန်တော်မြန်မာပြည်ဒီပွဲတော့အမှတ်ပြက်ကြီးနဲ့ကိုဆုံးသွားတယ်ဗျာရင်းနဲ့တော့မကောင်းဘူးဗျာဟုတ်ကဲ့ပါအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နော်ရင်းနဲ့မကောင်းဘူးကဲကျွန်တော်တို့ကိုတရေပွဲရှိရင်တော့ကျွန်တော်ထက်လွှင့်မယ်ဗျကိုတရေပွဲမရှိရင်တော့ကျွန်တော်ပြန်တော့မှာဖြစ်ပါတယ်ဟုတ်တယ်ဗျာတင်ချင်းမရေရတာပါ